ိမှုရရှိမှုများတော့လဲအခြားကုန်ကြစရိတ်များကြောင့်ယခုနှစ်မြင့်ငပ်ပြီစေမြင့်သက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ယခုနှစ်မြင့်ဖန်းရာသီမှာမြင့်ဖန်းစဉ်ရရှိမှုများပေမဲ့အခြားကုန်ကြစရိတ်များကြောင့်မြင့်ငပ်ပြီစေမြင့်သက်လာရလို့မြင့်ငပ်ပြီထုတ်လုပ်ရောင်းချသူတွေထံကသိရပါတယ်2023ခုနှစ်အောက်တိုဘာလမှမြင့်ဖန်းရာသီစတင်ခဲ့ကမြင့်ဖန်းစဉ်ရရှိမှုမှာရခင်နှစ်များထက်ရရှိပေမဲ့73စီနဲ့အခြားကုန်ကြစရိတ်တွေကြောင့်မြင့်ဝဲယူရမှာဈေးသက်သလိုငပိပြုတ်လောက်ရမှာပါဝင်တဲ့ပစ္စည်းတွေလည်းဈေးမြင့်သက်လာရလို့ဆိုပါတယ်လက်ရှိကာလဟာမြင့်ရာသီချိန်ဖြစ်တဲ့အတွက်မြင့်ငပ်ပြီဈေးကြရမယ့်အချိန်ဖြစ်ပေမဲ့ယမန်နှစ်ရာသီကုန်ချိန်မှာဖြစ်ပေါ်ခဲ့တဲ့ဈေးနှုန်းအမြင့်တွေပဲအယောင်ဝယ်ဖြစ်နေတယ်လို့ MT ရေထွက်ကုန်ပစ္စည်းရောင်းဝယ်ရေးမှတာဝန်ရှိသူကအခုလိုပြောပြထားပါတယ်။ဒီဝယ်လူကရောင်းလို့ဟိုကကျွန်တော်တို့ကြောရောင်းပါဗောနော်။ဒါတော့ဟိုဆွေးထူးကြသွားတော့မရှိဘူး။ရခိုင်ပြည်ပြည်မှာကြလေ။အဲ့အစ်တီဖြတ်ရတာနဲ့ဟိုပါဗောနော်။အဓိကတော့ဒီဖတ်တဲ့တိထရရတော့ကျွန်တော်ဟိုဒီမနေ့ကရောင်းအားအတိုင်းတော့ထိမိရောင်းနိုင်တယ်ဟုတ်ဟိုမြင်တတ်ကြတယ်မြင်တိုးတယ်ဟုတ်အဲဟိုများပါတယ်ဟုတ်ကျွန်တော်တို့ဒီကရုံကနေနေနေဆိုရင်တော့ဆန်စီရရှိမှုတော့များပါတယ်ဟုတ်ဟိုဒီတန်ခါကားရောဗာရောပေါ့နော်ဘလုံးနည်းနည်းလေးရောဈေးတက်သွားတာပေါ့အဲ့ဒါလည်းကိုသေးရပဲမျက်နှာဆိုင်တာဆိုတော့အစင်းတော့ပြေပါတယ်ဟုတ်မြင်ကိုမူနေတယ်တော့ငါကိုပေါင်းတော့နည်းနည်းကျင်းကျင်းသွားတာပေါ့ကြစည်းနဲ့မပေါ့ဆိုမနေ့ကတက်စည်းနဲ့တော့တိတ်မပေါ့ဘူးနော်တကယ်ဆိုဒီဆွေရန်ပုံမှန်ကြစည်းဖြစ်ရမှာလေဟာဟာဒီစီရှားတဲ့ချိန်ပေါ့နော်ဝယ်လူအားလည်းများပြီးဒီစီရှားတဲ့ဆိုရင်တော့သူသဘောတဘာဝရတော့ဖြစ်နိုင်ပါတော့ပလွန်နိုင်အောင်မပြတ်အောင်တော့ပြင်ဆင်ထားတယ်ပေါ့နော်ဒါပေမဲ့မျောလင်မန်းနဲ့ဟိုမြင်ဇာတိရဆိုဆော့ဆော့ပြီးတော့ပြင်ဆင်လို့မရတော့ဘူးဆိုရင်တော့ပြောဖို့ရတယ်ခက်တယ်ပေါ့နော်ဟာလက်ရှိမြင့်ငပ်ပြည့်ရမျိုးအစအလိုက်တပိတ်သားကိုကျပ်2100မှ4800ကျပ်အထိဈေးရှိပြီးမြင့်ဖန်းရာသီကုန်ချိန်မှာမြင့်ငပ်ပြည့်ဝယ်လောကောင်းလာပါကဈေးနှုန်းထက်မြင့်လာနိုင်တယ်လို့ဆိုပါရယ်မြင့်ဖန်းရာသီကိုနှစ်စဉ်အောက်တိုဘာလမှဧပြီလအထိသတ်မှတ်ခဲ့ကပြီးခဲ့တဲ့နှစ်ကသက်ဆိုင်ရာမှညွှန်ကြားမှုကြောင့်ရန်အနေငယ်စောသိမ့်ခဲ့ရတဲ့အတွက်ရာသီကုန်ချိန်မှာမြင့်ငပ်ပြည့်ကုန်ချမ်းပြက်လက်မှုနဲ့ကြုံတွေ့ခဲ့ရကယခုရာသီမှာတော့မြင့်ငပ်ပြည့်ထုတ်လုပ်ရောင်းချသူတွေအနေနဲ့ကုန်ချမ်းများများတိုးလောင်းမဲ့အနေထားရှိတယ်လို့မြင့်ငပ်ပြည့်ထုတ်လုပ်သူတွေထံကသိရပါရဲ့ရှင်